ချိန်ထိုင်ကုန်တဲ့ချိန်ထွက်ပစ္စည်းတွေရဲလုံရောင်းချခြင်းဟာနိုင်ဂျီးရီးယားလူမျိုးတွေဆယ်စုနှစ်ပေါင်းများစွာလုပ်ကင်လာတဲ့လုပ်ငန်းတစ်ခုဖြစ်ပေမဲ့လည်းပြည်ပကနေပြီးတော့ပြည်ပခွားတွေတင်သွင်းလာတာကြောင့်ဒီလုပ်ငန်းကိုထိခိုက်လာနေပါတယ်။ဒီလုပ်ငန်းအပေါ်မှာမိခိုအားထားသူတွေရဲ့ဘဝရည်တည်ရေးအတွက်လည်းခက်တွေ့လာကြတာပါ။ဒါမှလည်းဆိုရကပြည်ပကနေပြီးတော့ပြည်ပကတင်သွင်းမှုတွေကိုပိတ်ပင်လိုက်တာကြောင့်ဒေသအတွက်ချိန်ထိုင်ကုန်တွေအယောင်းသွက်လာပါတယ်။မြို့တော်အပူဂျာကချိန်လုံငန်းလုပ်ကိုင်သူတွေနဲ့တွေ့ဆုံပြီးတော့ဖီယိုသတင်းတော်တင်မတီအိုပစီစာကသတင်းပေးပို့ထားတာကိုတော့ကိုစောဝင်းလိုင်ကပြပြပေးပါလိမ့်မယ်ရှင်။ဆန်နီအနစ်ဘော်ဒီဟာချိန်တွေကိုဖြတ်တောက်ရက်တာတွေအပါအဝင်သူ့ကိုလုပ်တဲ့ဒီချိန်ရက်တဲ့လုပ်ငန်းတွေကိုလွန်ခဲ့တဲ့အနည်း20လောက်ခရဲကလုပ်ကိုင်လာတာပါ။ချိန်ရက်လုပ်ငန်းဟာနိုင်ငံတောင်ပိုင်းအက်ဒိုပြည်နယ်မှာမြို့ဖလာလုပ်ငန်းတစ်ခုပါ။ဒါပေမဲ့အနစ်ဘော်ဒီကတော့စီးပွားအခွင့်အလမ်းကောင်းလာမလားဆိုတဲ့မျှော်လင့်ချက်နဲ့မြို့တော်ကိုပြောင်းလာခဲ့ပါတယ်။Started this work when I was in secondary school. I was just doing it as a part time. ဒီလိုကိုကျွန်တော်လင်းနှန်းကျောင်းသားဘွားကလေးလောက်လာခဲ့တာပါ professional ဖြစ်မလာခင်ထိတော့ပြောင်းတဲ့ဘောပဲလောက်ခဲ့တာပါနိုင်ဂျီးရီးယားမှာကျင်းရက်လုပ်ငန်းဟာဆယ်စုနှစ်ပေါင်းများစွာကတည်းကရှိနေခဲ့တာပါဒါပေမဲ့ပြည်ပကတင်သွင်းတဲ့ပြည်ဘောကတွေကိုဝယ်လို့အားများနေခြင်းက anybody လို့ဒီပိုင်းတနိုင်လုပ်ငန်းရှင်တွေရှင်းတန်းနိုင်ရေးအတွက်အခက်အခဲရှိပါတယ် whatever you do they will say this is a local product even when you put in your best နောက်နိုင်ငံကထုတ်တဲ့အယူသမီးကကျွန်တော်တို့ဘက်ကဘလို့ပဲစူးစမ်းပြီးလုပ်စေသူတို့ကဒါကပြည်ရင်းဖြစ်ပါဆိုပြီးပြောကြပါတယ်ပြည်ရင်းဖြစ်ကဘာဖြစ်နေလို့လဲဗျာဒါကဘာကြောင့်လဲဆိုတော့ပြည်ရင်းဖြစ်တဲ့နိုင်ငံခြားကထွန်းလာတဲ့ပစ္စည်းကပိုကောင်းတယ်ဆိုတော့ကျွန်တော်တို့နိုင်ဂျီးရီးယားလူမျိုးတွေရဲ့စိတ်ထဲကအစွဲလမ်းကြောင်းဖြစ်ပါတယ်အခုနှစ်မှာတော့ပြည်ပေါကတွေအပါဝင်နိုင်ငံခြားပစ္စည်းတွေတင်သွင်းမှုကိုအစိုးရကကန့်တတ်လိုက်ပါတယ်ပြည်ရင်းဖြစ်ကိုအားပေးပြီးပြည်ရင်းထုတ်ကုန်တိုးတက်လာစေရဲ့အတွက်ယူရပြီးလုပ်တာလို့အစိုးရကပြောပါတယ်ဒါပေမဲ့နွန်ဆိုအိုဘီကီလီလိုစီးပွားရေးပညာရှင်တွေကတော့အဲ့ဒီလိုကန့်သတ်မှုတွေကနိုင်ဂျီးရီးယားစီးပွားရေးကိုဆန့်ကျင်ဘက်အကျိုးသက်ရောက်မှုတွေဖြစ်စေမယ်လို့ပြောပါတယ်။ Even in the healthiest economies you find that there is a စီးပွားရေးအားကောင်းနေတဲ့နိုင်ငံတွေမှာတော့ပရိဘောဂတွေအပါအဝင်တွင်းကုန်နဲ့ပြည်တွင်းပြစ်တွေကိုတဟဇာတာမျှတအောင်လှုပ်ကြလေရှိပါတယ်။တွင်းကုန်တွေကိုပိတ်ပစ်လိုက်မယ်ဆိုရင်တော့ theory အရဆန့်ကျင်ဘက်အကျိုးသက်ရောက်မှုဖြစ်နိုင်ပါတယ်။ကျင်းကလထိုင်ရောင်းသူတွေကအစိုးရရဲ့ policy တစ်ကြောင်းသူတို့စီးပွားရေးကောင်းလာမယ်လို့မျှော်လင့်နေကြတဲ့တစ်ချိန်တည်းမှာပဲပရိဘောကရောင်းဝယ်ရေးလုပ်ငန်းရှင်အီမန်နွဲလ်ဝန်ဝေလိုပုဂ္ဂိုလ်တွေကတော့လှုပ်တင်တာတွေကိုစလုပ်နေပါပြီနိုင်ငံခြားပြစ်တွေကိုနှစ်ပေါင်းများစွာရောင်းချလာခဲ့ပြီးတဲ့နောက်ပြည်တွင်းပြစ်ကျင်းကလထိုင်တွေကိုဈေးကွက်မှာစတင်ရောင်းချနေပါပြီဆိုရရင် policy တွေအောင်မြင်မယ်ဆိုရင်တော့အထူးခြားတိုးတက်မှုတွေရှိလာနိုင်ပါတယ်တရုတ်ပြည်ကတင်သွင်းတာတွေကလည်းကြာရှည်မခံပါဘူးနိုင်ဂျီးရီးယားကမနစ်ကပြည်ပကတင်သွင်းတဲ့ကုန်ပစ္စည်းတန်ဖိုးဟာအမေရိကန်ဒေါ်လာ36ဘီလီယံကျော်ပိုရှိခဲ့တာကြောင့်ဒါဟာ2019ခုနှစ်ကနေနိုင်ရှင်လိုက်ရင်26ရာခိုင်နှုန်းများလာတာလည်းဖြစ်ပါတယ်ခင်ဗျ